Alloy Milava, Hopi Oni got to like by in Yamaro with Baba. Ryan, Pure Pure Shishin, DJ, hold on, not who are the Tanita, who Pure Pure Shishin, Pian Jare, not who are Jolly, Kuku, Pure Shizide, Pay Yam Yumus of the Porchan the Jare, the Uma, I was a video clip, the GRPP, who do Hada Sau, the Pata PP, Napio, Hada, Pure Pure Shishin, Pure Shishin, the Dead, the Kuyatang Agent, a bomb party, who Pinama, Tabido, Alumu, Lizzie, Walk, Pian Jare, Pipi, Alumu, Pums of the Jare Bono, Diga, Pipio Janaka, Luranga, Pipio Nijin Jara Bono. ပြောရှင်လာတော့ဟိုဖြစ်တည်နေတယ်မိမိကိုမိမိချက်ရမယ်ချစ်ကိုချစ်ပါတယ်လူရန်ကကိုကိုချစ်ကြပါဟုတ်တယ်မလားဆိုတော့ဟိုကိုလုံးနေတဲ့အရာတွေကိုချစ်မြင်လို့တင်တယ်ဆိုလို့ရှိပါတော့နောက်တစ်ချက်ကကျတော့ appreciated တန်ဖိုးထားပါတဲ့တန်ဖိုးထားပါလို့ပြောတဲ့နေရာမှာကျတော့ဒီဖြစ်ကိုယ်စီမှာဖြစ်ဖြစ်လာတဲ့အရာရာတိုင်းကိုတန်ဖိုးထားတဲ့နေပေါ့ဟိုကိုယ်နဲ့ဆက်ဆံပေါင်းသင်းတဲ့လူ
အားလုံးပဲပျော်ရွှင်နေတဲ့သူဖြစ်အောင်အတူတူကြိုးစားကြရအောင်ပုံမကောင်းမနေဗီဒီယိုဗလော့ရီနဲ့ပြန်လာခဲ့ပါဦးမယ်ဒါတော့ဟုံးမီမှာဖြစ်ပါတယ်တဒါ